Okay, Bangla Forever FNS page ကနေအားလုံးကိုကြိုဆိုလိုက်ပါတယ်ရှင်။ဒီတစ်ပတ်ညီမပြပြမယ့်အကြောင်းအရာလေးကတော့ water drop ပြုလုပ်တဲ့နည်းလေးပဲဖြစ်ပါတယ်။ Okay, water drop ပြုလုပ်ဖို့အတွက်ညီမတို့ပထမဆုံးလေယာတစ်လေးတစ်ခုကိုစိုက်ယူပါမယ်။နေရာမြင့်ကနေလေယာတစ်လေးတစ်ခုယူလိုက်ပါမယ်။ Okay, ယူပြီးသွားရင်ဒီဘက်ဒီက rectangle မှာပြီးတူကိုတွေ့ပါမယ် M ပေါ့နော်။မတွေ့ရင် M တစ်ချက်နှိပ်လိုက်လို့ရပါတယ်။အဲ့ထဲကမှelliptical magnitude လေးကိုစဝိုင်းပုံလေးကိုယူလိုက်ပါမယ်။ယူပြီးမှရင်ဒီတစ်ရွက်လေးတစ်ရွက်ပေါ်မှာစဝိုင်းလေးဒီလေးပေါ့နော်တစ်ခုလောက်ဆွဲလိုက်ပါမယ်။အဲ့လိုမျိုးဘဲဥပုံမျိုးဖြစ်လို့မရဘူးပေါ့နော်စဝိုင်းလေးဖြစ်ရမှာ။စဝိုင်းလေးတစ်ခုလောက်ဆွဲလိုက်ပါမယ်။ water drop ဖြစ်တဲ့အတွက်ရေစက်ပုံစံလေးပေါ့နော်ဖြစ်နေမှရမှာပါ။ဆွဲပြီးသွားရင် gradient 2ကိုရွေးရပါမယ်။ဒီကလို့ gradient 2ကို keyboard ကရိုက်ထည့်ခြင်းနဲ့ဆိုရင် G တစ်ချက်နှိပ်လိုက်ပါ။နှိပ်ပြီးသွားရင် gradient 2တဲ့က black and white ကိုရွေးပေးပါ။ရွေးပြီးသွားရင်ဒီစဝိုင်းလေးပေါ်မှာဆွဲချလိုက်ပါ။ဆွဲချပြီးသွားရင် move ကို overlay ပြောင်းပေးရပါမယ်။ပြောင်းပြီးသွားရင်ဆိုရင် double click နေရာပေါ်မှာနှိပ်လိုက်ပါ။ Okay နှိပ်ပြီးသွားရင် layer style ဆိုတဲ့ box ကြာလာပါလိမ့်မယ်။ကြာလာပြီဆိုရင် inner shadow ဆိုတာကိုတစ်ချက်နှိပ်လိုက်ပါ။မှန်ကြီးဝင်သွားပါပြီ။ဝင်သွားပြီဆိုရင်ပထမဆုံး multiply ဖြစ်နေတဲ့နေရာကို linear band ဆိုတာကိုပြင်ပေးပါမယ်။ပြီးရင် opacity ကို40လောက်ထားပါမယ်။ထားပြီးသွားရင်ဒီ angle မှာ -30 ထားပေးရပါမယ်။ဒီ use global light မှာအမှန်ကြီးဖြုတ်ပါမယ်။ Okay -30 ထားပေးရပါမယ် sorry ပါ။ distance က2ထားပေးရပါမယ်။ size က5ထားပေးရပါမယ်ရှင်။ Okay ဒါက inner shadow မှာပြင်ဆင်မှုပြီးသွားပါပြီ။ Okay နောက်တစ်ခုက drop shadow လေးကိုပြင်ပါမယ်။ drop shadow မှာ linear band ကိုရွေးလိုက်ပါမယ်။ပြီးရင် opacity မှာ30လို့ရိုက်ပေးပါ။ရိုက်ပြီးသွားရင်အမှန်ချစ်သူ့မှာလည်းဖြုတ်လိုက်မယ်။ဖြုတ်ပြီးသွားရင်120ခွန်လောက်ထားလိုက်ပါမယ်။ပြီးရင် distance မှာ10လောက်ထားပါမယ်။ size မှာ40လောက်ထားပါမယ်။ Okay ထားပြီးသွားရင် okay နှိပ်ကြည့်လိုက်ပါမယ်။ Okay ဒီမှာ selection ဝင်နေတာတွေ့ရပါတယ်။ control D နဲ့ selection ဖြုတ်လိုက်ပါ။ Okay control plus D နဲ့အနီးကပ်ကြည့်လိုက်ပါ။ water drop လေးတင်နေတာတွေ့ရပါလိမ့်မယ်။ Okay ညီမတို့ကဒီ water drop လေးကို copy ကူးခြင်းနဲ့ဆိုရင် control ရှိနဲ့ copy ကူးလိုက်ပါမယ်။ပြီးရင် control T လေးနဲ့USR လေးပြင်ပေးလို့ရပါတယ်။ပြီးရင် move to V လေးနဲ့ရွှေ့သွားလို့ရပါတယ်။ Okay ရေစက်လေးတင်နေတာကိုတွေ့ရပါလိမ့်မယ်။ Okay ဒါကတော့ water drop ပြုလုပ်တဲ့နည်းလေးပဲဖြစ်ပါတယ်။ညီမပြောရတဲ့မှာနားမလည်တာမရှင်းတာရှိရင် comment ဒါမှမဟုတ်ဒီညီမတို့ရဲ့ page ကနေ messenger ကနေတဆင့်လာရောက်မြင်မြင်နိုင်ပါတယ်ရှင်။ညီမတို့အပတ်စဉ်တင်နေတဲ့ဗီဒီယိုလေးတွေကို tutorial လေးတွေကိုအားပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ရှင်။နောက်လည်းဆက်အားပေးကြဖို့ဖိတ်ခေါ်ပါတယ်ရှင်။